ဟုတ်တယ်အစင်မပြေဘူးလို့တွေးအစင်မပြေဘူးဂျိုသားတွေကအစင်မပြေဘူးလို့မတွေးတော့တာဂျိုသားတွေကအစင်မပြေဘူးဆိုတာမရှိတော့တာဂျိုသားတွေအတွက်ကဂျိုသားအစ်စ်တွေအတွက်ကအစင်မပြေဘူးလို့ညီးတွားစရာကိုမရှိတော့တာအစင်မပြေဘူးလို့အဲမင်္ဂလာပါခဗျာအစင်မပြေဘူးလို့ညီးတွားစရာကိုမလိုတော့တာအစင်မပြေတာတွေအားလုံးကိုဖျက်ဆီးပြီးသွားပြီလူလောကမှာလူတယောက်ရဲ့လူတကြီးလူပေါ့လူသားတွေခံစားကြုံတွေ့ရတဲ့အဒုက္ခပေါ့လူသားတွေလူတယောက်မှာလူလောကမှာလူသားတွေခံစားကြုံတွေ့ရမယ့်ဒုက္ခကိုကြုံတွေ့ပြီးွားတဲ့လူတွေအတွက်ကအစင်မပြေဘူးဆိုတာမရှိတော့အကုန်အစင်ပြေသွားရောဟလာလူတယောက်ခံစားကြုံတွေ့နိုင်တဲ့ဒုက္ခမှန်သမျှကိုကြုံတွေ့ပြီးသွားမယ်ခင်ဗျာသံမွေးဝဲအကုန်အောင်သွားတာခင်ဗျားတို့နိုင်ငံကသံမွေးဝဲမဟုတ်ခင်ဗျားနိုင်ငံကသံမွေးဝဲရဲ့စောက်ပေါ်ဒီဘယ်မှာမှလည်းသုံးစားလို့မရခင်ဗျားနိုင်ငံကသင်ပေးလိုက်တဲ့ပညာတွေကဘယ်မှာမှလည်းသုံးစားလို့မရဆရာဆရာမတွေကိုယ့်အကူကိုယ့်ဘဝကိုပြန်တွေးပါခင်ဗျားတို့သင်ပေးလိုက်တဲ့ပညာတွေကခင်ဗျားတို့ကျောင်းနေရနေဆယ်နဲ့အောင်သွားတဲ့ကလေးတွေခင်ဗျားတို့အောင်နေကျောင်းနေရနေဘွဲရသွားတဲ့လူတွေခင်ဗျားတို့ကျောင်းနေရနေ pH ဖြစ်သွားတဲ့လူတွေအဲ့လူတွေကဘာရဲရဲကိုသွားတဲ့ခါမှာစောက်ပေါ်ပဲစောက်ပေါ်ပဲအဲ့ဒါကိုခင်ဗျားတို့သိရလိမ့်မယ်ခင်ဗျားတို့လုံနေတဲ့လူကြီးကစောက်လို့မဖြစ်ဘူးဆိုတော့ပြောတာအဲ့လောက်ပြောမှလည်းနားလည်းမအောင်စောက်ပေါ်ပဲဘာမှလူတွေတက်အသင့်တက်အပ်တာဘာမှတက်မလား brainstorming မလုပ်တတ်ဘူး critical thinking မရှိဘူးမရှိတော့ brainstorming မလုပ်တတ်ဘူး brainstorming ဆိုတာဘယ်လိုလုပ်ရလဲမသိဘူးအဲ့ဒါခင်ဗျားတို့တိုင်းပြည်ပြေးပေးလိုက်တဲ့ပညာကြီးပဲအဲ့တော့ခင်ဗျားတို့တွေသိချာပြသင်းစားပါခင်ဗျားတို့လုပ်တဲ့အလုပ်တွေဟာစောက်လို့ဖြစ်နေလားငါတို့ကျောင်းသားတွေမွေးထုတ်လိုက်တာစောက်လို့ဖြစ်နေလားဆိုတော့ပြန်မွေးသင်းစားပါခင်ဗျားတို့အစိုးရပညာကြီးကပေးလိုက်တဲ့ပညာကြီးအမြင့်ဆုံးဖြစ်တဲ့ pH အထိအဲ့ဒီ brainstorming မလုပ်တတ်ဘူးမကြက်ဖဲနဲ့ကိုမဖြည့်တတ်ဘူးကျက်စရာမရှိရင်ဘာဖြည့်ရမှမသိတော့ကျက်စရာစားအောင်မရှိဘူးသားရဲ့အဲ့လိုဘာသာဖြည့်မလဲဟလာကျက်စရာစားအောင်မရှိဘူးသူဘာသာဖြည့်မလဲဟုတ်တယ်အဲ့တော့ဆရာသမားတွေဝန်သားတွေက give it up for those fucking motherfuckers teachers please please give it up for them ဟလာဆရာသမားတွေကိုကျွန်တော်ဂုဏ်ပြုတယ်ခင်ဗျားတို့တင်လွတ်လိုက်တဲ့အစိုးရပညာရေးကသင်ပေးလိုက်တဲ့ကျောင်းသားတွေဟာအသက်၄၀၅၀ဖြစ်ဖြစ်သွားရင်တောင်မှသူတို့တွေဟာ brainstorming မလုပ်တတ်ဘူးစာမရေးတတ်ဘူးမတွေးတော့တတ်ဘူးတွေးခြင်းလုံးမလုပ်တတ်ဘူးအဲ critical thinking မှမသင်လိုက်တာဘူးဗျဘလို့တွေးခြင်းလုံးမလုပ်တတ်ပါလဲအဲ creativity မရှိဘူးအဲဒါကတော့ flow growth တို့မျှော်မှန်းတာပေါ့ flow growth ဆိုတာ musician ဖြစ်တဲ့အတွက်သူတို့မျှော်မှန်းချက်က creativity ကျွန်တော်လည်း artist ပဲအဲ creativity ရှိစေချင်တာပေါ့creativity မြန်မာနိုင်ငံသူနိုင်ငံသားတွေကို creativity ရှိစေချင်တာပေါ့ဒါကတော့မသိဘူးလေ creativity ရှိအောင် critical thinking မှမသိလာတာ creative thinking လည်းမသိလာဘူးလေဘလို့လို့အဲ့လူအဲ့နိုင်ငံကကြောင်းပြီးလာတဲ့လူတွေကဘလို့လို့ creativity ရှိမှလဲမရှိမှမရှိတဲ့အရာပဲရှိတဲ့ကောင်တွေကမှတော့သတ်ဖြတ်နေတာရှိတဲ့ကောင်တွေကတော့သတ်ဖြတ်နေတဲ့ timing ကဘလို့လို့ creativity ရှိတဲ့လူတွေမွေးထုတ်မှလဲ no fucking way mate no fucking way အဲ့တော့ဆရာဆရာမတွေအားလုံးကျွန်တော်ခင်ဗျားတို့စိတ်ထဲမကြနဲ့ခင်ဗျားတို့ပညာရေးဆယ်နှစ်ဆယ်မိုးသင်ပေးလိုက်တဲ့ဆယ်ရက်အောင်နေလဲသုံးသလို့မရဘူးနိုင်ငံတကာမှာဘာမဝင်ဘယ်မှာမှဘာမဝင်နိုင်ငံတကာအဲ့ဆယ်ရက်အောင်နေနဲ့ရှင်ဖို့တော့အဝေးအတွေးအခေါ်အယူအဆလွတ်လပ်မှုစိတ်ကူးစိတ်တန်းဘာညာပေါ့ဗျာနေပုံထိုင်ပုံအပြောဆိုအတိတရားအလူအတိတရားလူအတိတရားမတက်လားအဲ့တော့အဲ့ဒါကသူငယ်သားနဲ့ဆက်တန်းထိသင်ပေးလိုက်တဲ့ဆရာမတွေကိုဂုံပြူတာခင်ဗျားတို့သင်ပေးလိုက်တာစောက်လုံးမဖြစ်ဘူးအခုမှမဖြစ်တာလားမဟုတ်ဘူးကြားလာပြီကျွန်တော်တို့တက်ကြီးတဲ့96မျိုးဆက်တို့အဲအဲ့လိုမျိုးနဝတ္တပေါ့ဗျာနဝတ္တနာအဖခင်မှာနဝတ္တနာအဖခင်မှာအခုအဲ့ဒါတောက်လျှောက်မကပါဘူးမဆလာတွေကပါမှာပါမဆလာတွေကစပြီးဖြစ်စည်းတာဆိုတော့အဲ့တော့ခင်ဗျားတို့အိုက်ခက်တွေကဆက်ဆက်ဆရာမလုတ်ခဲ့တဲ့လူတွေအကိုဘွားကိုပြန်စင်းစားပါခင်ဗျားတို့တင်ပေးလိုက်တဲ့တပည့်တွေဘာမို့ခင်ဗျားတို့တင်ပေးလိုက်တဲ့တပည့်ဘာမတက်အဲ့ဒါလေးကိုပြောချင်တယ်အရင်ဆုံးအနေနဲ့ဆရာသမားကိုဘွားကိုသိအောင်နည်းနည်းတော့အသက်ကြီးပြီဆိုလည်းဗျာပင်စင်ယူပြီးသားပြီဆိုလည်းပြန်စင်းစားကြည့်ပေါ့ဟာဒီပါစတာဆုံးပြောတာဟုတ်ရဲ့လားမသိဘူးဟုတ်တယ်နိုင်ငံတကာကိုထွက်ကြည့်ပါခင်ဗျားတို့တင်ပေးလိုက်တဲ့ဘာမတက်လာပါဘူးခင်ဗျားတို့တင်ပေးလိုက်တဲ့တပည့်တွေကအသက်50တိုင်သွားလဲဘာမှမတက်ပါဘူးဟုတ်ကဲ့ခင်ဗျားတို့ရှိရသင်ပေးလိုက်တဲ့ပညာရေးနဲ့ဆိုရင်ပြောတာတခြား father study တွေပေါ့တခြားနိုင်ငံတကာပညာတွေကိုဆက်သင်တဲ့လူတွေကတော့တတ်သွားတာပေါ့ဗျာခင်ဗျားတို့သင်ပေးလိုက်တဲ့ဟာနဲ့ကတော့ဘာမှမတက်လာသူတို့အသီးဆုံးပဲသူတို့ကအသီးဆုံးပဲအဲ့တော့ခင်ဗျားတို့တပည့်တွေပြန်မေးကြည့်
ကျွန်တော်နိုင်ငံထဲမှာဆရာဝန်တွေဖြစ်ပြီးတော့အင်ဂျင်နီယာတွေဖြစ်သွားတာကိုခင်ဗျားတို့လာကတော့ခံနေမနေတာနဲ့တောင်းနေရတော့ခင်ဗျားတို့သိမှာမဟုတ်ဟာဆရာမကတရားကတော့ဘွဲမှာလာပြီးတော့ကတော့တဲ့ပြည်တွင်းနေចောင်းသားတွေအောင်မြင်နေတဲ့ចောင်းသားတွေရဲ့အရှိရသွားပြီးကွန်မန့်တောင်းရင်တော့သိမှာမဟုတ်နိုင်ငံတကာမှာရောက်နေတဲ့ចောင်းသားဟောင်းတွေရှိရကွန်မန့်တောင်းကြည့်ငါတို့ပြင်ပေးလိုက်တဲ့ပညာ
ပြည်တွင်ထဲမှာကောင်းသားနေတဲ့ကောင်းတွေကိုသွားမေးတော့အမှန်တမ်းသိရအောင်ပါဘာလို့ဆိုခင်ဗျားတို့သင်ပေးလိုက်တာဒီပြည်တွင်ထဲမှာရှာသားဖို့ ਨੇ နိုင်ငံတကာစံနေနဲ့ညီများတဲ့ဘာအသိပညာမှမပေးနိုင်ဘူးအဲ့ဒါခင်ဗျားတို့သူငယ်တန်းကနေစပြီးတော့PhD လောက်လုပ်လိုက်တာပဲအဲ့တော့ခင်ဗျားတို့လုတ်တဲ့လုတ်တွေစောက်လုတ်ဖြစ်လာမဖြစ်လားကိုပါကိုတုံသက်တုံဖြက်လောက်ပဲပြောနေပင်စင်သွားတဲ့ဆရာမကြီးတို့သေဝါမှာဆိုလို့အေးရအောင်ပါစတာတုံးစကားကြားပြီးတော့ဟဲငါတပွားလုံးသိလာတာငါတပည့်တွေအများကြီးပဲနိုင်ငံတကာမှာရှိပါတယ်အဲ့အကောင်တွေသွားမေးအဲ့အကောင်တ
ပြီးတော့ဟိုဟာလေးတွေကိုလေ့လာတဲ့ခါမှာအဲတော်တော်များများပညာရေးလိုက်မသွားတော့တော်တော်များများအဲ့လိုကော်လံပြားတွေလုပ်ပြီးတော့အဲ့ဒါဘဝကိုတခြားနိုင်ငံသူတို့ရောက်ရတဲ့ဒေတာလူတွေလိုမျိုးလူလူသူသူနေလိုက်ကြတယ်ခင်ဗျားတို့အစိုးရအကြောင်းတွေကသင်ပေးလိုက်တယ်တက္ကသိုလ်တွေကသင်ပေးလိုက်တယ်PhD အထိသင်ပေးလိုက်တဲ့ဟာတွေနဲ့တခုမှစက်ပြီးပါမတုံးစားလို့မရမှန်းသိတော့မတုံးတော့တုံးလို့ရတဲ့လူတွေကလည်းအ
ဟာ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 
up for those Bhumati Gomati teachers. Chodare, give it up for them. Give it up for them. Give it up. Hello, Bhyomai Duhalu Majira. Anna Luma Bhyoyao. Bhyomai Luma Bhyoa. Anna Nira Nira Bini Nira Hoya. Hello, Anna Luma Zosu Ma Bhyoyao. Ma Bhyo. Bhedu Bhekika Chanda Hauma Ma Bhyoyao. เป็นนายงานมาหนีว่าได้จองตาห้องมามาเปียวว่าเสียมาอี้เสียซินเยมาซุโลดูจิถ่าไปบ่าวกว่าเสียอี้เสียซินเยมาซุโลปิ้นตินตั้วเนี่ยมีซิ้งกว่ายောက်เนี่ยพี่ไม่เปียวล่ะจ้าพี่ก็ตะบัวลงงาลุติ๋นไปเลยเนี่ยบ่าไม่ตะบูตัวบ่เว้ซุพี่รออะห่ากูโลอะกูโลซิเนี่ยจ้าพี่เปียวไม่ตาบ่กงมาซุโลเฮ้มาเปียวจ๋าห่ะเปียวแม่ซุโลเค้าเหมียวจะเปียวเนาะเค้าเหมียวนายงานมาเปียวแม่ซุโลไม่ชี้พี่นี่ล่ะอะกูโลว่าซောက်ถ่าท่าเดอ
ตีเลยไม่เปียวตีเลยไม่เปียวอ้าหน่าโหลอ้าหน่าโหลไม่เปียวเบ้กินซะตันไม่เปียววะเอ้ไม่เปียวละย่ะนี่อะล่ะตรุ้สอดจองสตาร์ซอนก็တော့เปียวเด่ดาเว้บาลุสตาร์ซอนเปียวเลยมะเนไหนโหลเปียวเด่ซอดบ่ไม่จะโหลเปียวเด่ไม่เปียวเห็นเปียวไม่ได้กูไม่ชื่อหรอกเบ้กาวมาเปียวบ่ตั๋วโหลไม่อยากสตาร์ซอนก็ไม่ได้กินอกုံเปียววะมาไม่ได้กินอกုံเปียวตั๋วมา